ရဲလင်းလိုလက်တာချောချောလေးနဲ့တာကောင်းမကုတ်ရောက်တော်တော်များရောက်မတော်ချင်းပဲအဲ့လို handsome ပေါ့အဲ့လိုပုံစံမျိုးအကိုကလိုချင်တယ်ဟိုညီမဆိုတော့ဘာကောင်းလဲဆိုတော့ဟိုကိုပစ္စည်းသူသုံးလို့ရတယ်သူပစ္စည်းကိုသုံးလို့ရတယ်ပေါ့နော်တချို့အဝတ်စားပါညာဆိုလို့ရှိရင်ကိုအားချက်လိုနေဆိုလို့ရှိရင်အာအရင်အမရေပါချက်ဘာရှိလဲငါ့ကိုခဏပေးပါဦးပေါ့တွေ့တော့ကြိုက်တယ်အိမ်မှာအမနဲ့ရောက်လို့ဆိုတော့ကို cosmetic တွေပါဝယ်လို့ရှိရင်လည်းကိုကအဲ့လောက်ကြီးကြီးပတ်စံအများကြီးထုတ်ပြီးတော့ကုန်စရာမလိုတော့အမရေဟာတော့တစ်ခါလေကြောက်ပြီးလိုက်ပြီးတော့ကက်သုံးတာမှာဆိုလို့ရှိရင်တူတာပထမဦးဆုံး freelance အနေနဲ့စဖြစ်သွားတဲ့အချိန်မှာ KU နဲ့မဟာဘကနေပြီးတော့ဒါစပြီးတော့ကန်းလှမ်းနဲ့ဇလံတွဲလေးလိုလည်းပြောလို့ရပါတယ်။တူတူအတွက်ကတော့အဲ့အားတော့အမှတ်တရအဖြစ်ဆုံးပေါ့နော်။ဟုတ်ဒီဇလံတွဲမှာဆိုလို့ရှိရင်လည်းတူတူအနေနဲ့ဒါအကောင်ဆုံးပေါ့နော်ပြည်သက်တူတူကိုသဘောကျတဲ့ပုံစံလေးအတိုင်းတော်တော်လတ်လတ်နဲ့ချစ်စရာလေးဖြစ်အောင်ပေါ့ဟိုစူးစမ်းထားပါတယ်။အဲ့လိုပြည်သက်ကြီးကိုပြောချင်ပါတယ်။ဟုတ်ကဲ့ဟိုအရင်တော့ရိုက်ခဲ့ဇလန်းပုံစံမျိုးလေးညတော့မတူဘူးပေါ့နော်ဒီမှာကျတော့တူတူကဒါကိုအောင်ရဲလင်းအကချင်ကျော်ရဲ့ညီမဝီချင်ကျော်အနေနဲ့ပါဝင်ပြီးတော့သရုပ်ဆောင်ထားရတယ်ဟိုအကိုနဲ့ကကျတော့ဒါဟိုမောင်နှမကြီးပေါ့နော်ဖြစ်တတ်တဲ့ပုံစံမျိုးရပဲတဲလိုက်မတဲလိုက်ချစ်လိုက်မချစ်လိုက်ပေါ့နော်ဟိုကြဲကြဲရန်ဖြစ်ကြလိုက်ပေါ့အဲ့လိုပုံစံမျိုးလေးအနေနဲ့အကိုစုသမားကိုဟိုနားလထောင်နေပြမပြက်แต่แล้วไม่ပြောဘောเนาะပြီးလို့ရှိရင်တော့တလွဲတွေပဲအမြဲလုပ်တယ်ဘောเนาะအဲ့လိုချစ်ဖို့ကောင်းတဲ့ညီမအနေနဲ့တို့ရောသေုပ်ဆောင်ထားတာဟိုလောကအနေနဲ့တော့ဒီမှာတော့ချစ်ချစ်ဆန်းဆန်းဘောเนาะအများကြီးရောကိုစားအထုတ်ပြီးလုပ်ထားတာတော့မရှိဘူးတူတူရဲ့ပင်ကိုတဘာဝပုံစံမျိုးလေးအတိုင်းကိုပဲတူတူကတော့ပြည့်စက်ကြီးကိုအကောင်းဆုံးချပြတ်ထားတာပါရှင်ဟုတ်ကဲ့ဟုတ်ဒီမှာကျအဲ့လိုအကိုမိမအရင်ပေးစားခြင်းနေရအကိုကအိမ်မှာနေလို့ရှိရင်အရန်နေနားကြီးလို့ဘောเนาะအရန်နေစူတယ်အရန်နေနားကြီးရယ်ပြီးတော့ကိုမရုပ်ဇလန်းထဲမှာကိုကြတော့ကိုမသာရီးစားမရှိတာဒါပေမဲ့ဦးလေးတွေကိုရောအကူရောပေါ့နော်လုံးဝအခြေအနေနဲ့ပတ်သက်လို့ရှင်ဒါဆရာကြီးလိုက်ပြီးတော့လုပ်တဲ့ပုံစံမျိုးပေါ့နော်အကြံဉာဏ်လေးလိုက်ပေးနေတဲ့ကောင်မလေးတယောက်ပုံစံမျိုးအနေနဲ့ပြီးအကူလည်းမိမမမြန်ယူဖို့အတွက်ဒါတိုက်တွန်းနေတဲ့ကောင်မလေးတယောက်အနေနဲ့ပါဟုတ်အပြင်မှာဆိုလည်းလိုပဲအတငယ်ချင်းတွေလာပြီးတော့မေးချရဲအခြေအနေနဲ့ပတ်သက်ပြီးတော့ပေါ့နော်သူတို့ရည်စားရင်လည်းရန်ဖြစ်ကြပြီးစကားမှားကြပြီးဆိုလို့ရှင်တော့ကို့လာပြီးတော့ပြောချင်တာလေးတိုင်မညာလေးတော့ရှိရပါပေါ့နော်အဲ့ဒါမင်းလိုက်လေကိုကကျတော့ဟိုအကောင်းဆုံးအကြံဉာဏ်တွေလည်းပေးပါတယ်ဒါပေမဲ့ကိုကမကောင်းဘူးသူလို့ရှင်တော့ပြက်လိုက်လို့ပဲသူကတော့ပြောပြတာများပါတယ်ပြက်လိုက်ပေါ့နော်ဟိုအသေးကွက်လဲ3-4လပေါ့ပြီးလို့ရှင်တော့ပြန်အစီပြေသွားမှာပါအချိန်တစ်ခုကတော့ပူစားသွားမှာပါဆိုပြီးသူကတော့အများနဲ့ပြောပြပါအကြံဉာဏ်ပေးပြတယ်ရှင်အကိုတယောက်လောက်တော့တခါလေးကြတခါတလေပေါ့တခါလေးကြလို့ရှင်တော့လိုချင်တယ်ဟိုကိုတို့ကိုလုံးစရာရှိလို့ရှိရင်ကိုကိုသိရမလားဘေးနားကနေဝိုင်းပြီးတော့ support ပေးမယ်အကိုပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးရောလိုချင်တယ်ပြီးတော့ကိုကိုရဲလင်းလိုလက်တာချချောလေးနဲ့တာကောင်းမကိုရောက်တော်တော်များရောက်မတော်ချင်မယ်အဲ့လို handsome ပေါ့နော်အဲ့လိုပုံစံမျိုးအကိုရောလိုချင်တယ်တိတ်ပြောကြီးမများရှာပါဟုတ်အမကြီးကတော့အလိုလိုက်ပါတယ်တူတူကိုအိမ်မှာကြတော့တူတူကအငယ်ဆုံးနဲ့ဖြစ်တယ်အမကြီးနဲ့ကြတယ်ကြောက်တဲ့ကြောက်က9နှစ်ကြီး9နှစ်ငယ်အမအကြီးဆုံးနဲ့ဆိုလို့ရှိရင်10နှစ်လောက်กว่าကြတာဆိုတော့ဟိုမိသားစုသဘာဝရအခါတကြလို့ရှိရင်တော့ဒါကြောက်တဲ့ကြောက်စိတ်ဆိုးစကားများကြတာလေးရှိကြတယ်ဒါပေမဲ့ဒါfamily ဆိုတော့လေကြာမခေါ်မပြောပဲမနေနိုင်ကြဘူးပေါ့နော်အကုန်လုံးကပြီးလို့ရှိရင်ပြန်ပြီးတော့လေချစ်ချစ်ခင်ခင်နဲ့ခေါ်ရကြပဲတယောက်အကူညီလိုပြီးဆိုလို့ရှိရင်တယောက်ကအမြဲတမ်းအကူညီပေးကြတယ်ဟိုညီမဆိုတော့ဘာကောင်းလဲဆိုတော့ဟိုကိုပစ္စည်းသူသုံးလို့ရတယ်သူပစ္စည်းကိုသုံးလို့ရတယ်ပေါ့နော်တချို့အဝတ်စားပါညာဆိုလို့ရှိရင်ကိုအားချက်လိုနေဆိုလို့ရှိရင်အရင်အမရေပါချက်ဘာရှိလဲငါ့ကိုခဏပေးပါဦးပေါ့အဲ့လိုမျိုးညီမရေပေါ့အဲ့လိုသုံးလို့ရတယ်ပစ္စည်းတော်မမြောက်ဘူးလေအဲ့တစ်ချက်ကတော့ကောင်းပါရဲ့ညီမကြီးရှိရတာလေဟုတ်တို့တော့ကြိုက်တယ်အိမ်မှာအမနဲ့ရောက်လို့ဆိုတော့ကိုက cosmetic တွေပါဝယ်လို့ရှိရင်လေကိုကအဲ့လောက်ကြီးကြီးပတ်စံအများကြီးထုတ်ပြီးတော့ကုန်စရာမလိုတော့အမရဲ့ဟာကိုတစ်ခါတည်းကြောက်ရှင်လိုက်ပြီးတော့ကက်သုံးတာเอ้ยลมตุนาลิไปป่าวหวยชาลิไปป่าวอ๋อไอ้ลมโซนမျိုးเนี่ยบ่อำมาริရှိရောကိုယ်လည်းအငယ်ဆုံးဖြစ်နေရောသူတို့ကလည်းပေးသုံးတာဗောနင်ကိုယ့်ဟာကိုယ်ပွဲဦးငါပြည့်စည်ယူသုံးပြန်ပြီဆိုအမရီကပြောကြတာဗောနော်ဟိုသူတို့ကလည်းပြောပြပါပဲပြီးလို့ရှိရင်တော့ပေးသုံးတာပဲသူတို့ပြည့်စည်ရပါတယ်ဆိုလို့ရှိရင်ဗောအကုန်လုံးကဒီညီမလေးကိုအငယ်ဆုံးလေးဆိုတော့အကုန်လုံးခွင့်လွှတ်ထားကြပါတယ်အငယ်ဆုံးပြီးသားရဲ့ဟာကြလို့ရှိရင်အငယ်ဆုံးပြီးတဲ့ကိုယ့်ဟိုချွဲလဲချွဲတယ်အိမ်မော်လဲပြန်ပြီးတော့လဲတည်တတ်တဲ့အငယ်ဆုံးဗောနော်
ရုပ်ရှင်ကထွက်ပြီဆိုလို့ရှိရင်တော့ပထမအဦးဆုံးဝေဖန်ဆုံးအင်အားလူတွေပဲအင်အားမတွေကကြတော့ဟိုကိုယ့်ရဲ့လိုအပ်ချက်တွေကိုပြောပြတာပေါ့နော်။အာဘယ်နှမှာဘာဖြစ်နေရဲ့ဘယ်လိုကြီးကအဆင်မပြေဘူးပေါ့နော်။အာနောက်ကားကြလို့ရှိရင်ညင်ပြင်းအာအင်အားအဓိကဝေဖန်ဆုံးအင်အားလူတွေပဲ။အာပြီးရင်သူတို့ကဘယ်ကားမှာအကဲကားတကားကိုလက်ခံထားပြီဆိုလို့ရှိရင်ဟိုအမတွေဆိုတော့တိုင်မင်တာပေါ့ငါဒီကားလေးမှာဘယ်လိုမျိုးလေးဝိတ်တင်လဲဘယ်လိုမျိုးလေးငါပေါ့နော်ဒီဘိုင်းနဲ့ပတ်သက်ပြီးလုံးစင်နေဆိုတော့သူတို့ရှာအကြံဉာဏ်ယူရတာမျိုးလေးတွေလည်းရှိရပေါ့နော်။အဓိကတော့ပြောရဘဲချိန်မဲဖြစ်ဖြစ်စပုတ်ပေးတယ်ဘာလို့အဲ့လဲဟိုရှေ့ဘာသာထွက်မပြပြီးတော့မလုပ်ပေးတာပဲရှိရဲ့နောက်ခွဲကနေပြီးတော့ဗောနော်ဟာငါ့ကိုဒါလေးလုပ်ပေးပါဦးတမိဒါလေးလိုအပ်နေလို့ဆိုတော့သူကတခုခုအမြဲတမ်းကူညီပေးရဲ့အခုလိုမျိုးကွဲပြီးပါရှိပြီဆိုလို့ရှိရင်လည်းသူတို့ကအမြဲတမ်းဟောခါကြလို့ရှိရင်ဗောအားလို့ရှိရင်လာပြီးတော့ဘာမျိုးစပုတ်ပေးကြတာဗောနော်တူတူဟုတ်ဟောအခုဆိုလို့ရှိရင်ဒီအမုံမြစ်ကမ်းမဇလန်ဒရီလီကအပိုင်း1ထိပြပြီးသွားပြီဗောနော်အပိုင်း1မှာလည်းကပိတ်သက်စိတ်ဝင်စားမှုတော်တော်လေးရကြတယ်ဆိုတော့တူတူကလည်းဝမ်းသာပါတယ်တူတူရဲ့ဖန်တွေကလည်းတူတူကိုချစ်တဲ့သူတွေကလည်းဒီရုပ်ရှင်ကမကြည့်ရကြိုက်ပေါ့နော်ဇလန်တွေမကြည့်ရကြာပြီသူတို့တွေကလည်းမျောနေကြတာဆိုတော့ဒီစကားလေးစပြမဲ့အချိန်မှာသူတို့ကသူတို့ကအရင်မျောလင့်ထားပြီးတော့သူတို့ကလည်းစောင့်ကြည့်နေကြတာဆိုတော့လေပရိသတ်တွေကိုစားအောင်သူတို့ကိုစားကအရင်ပျော်ပါတယ်လို့ဒါချိန်တနစ်တော့ကြာလောက်မှပဲပေါ့နော်ပရိသတ်ကြီးကကိုယ်ပြန်မြင်ရတာဆိုတော့လေဟုတ်ကဲ့ဟုတ်ဒီကားကကြာတော့အချစ်ရိုမန့်ပုံစံနေဖြစ်မယ်အဓိကကတော့ဒါကိုအောင်ရဲလင်းနဲ့မမူပေါ့နော်ဒါမင်းသားဇက်ပူပြီးတော့လည်းဖြစ်မယ်လို့လည်းထင်ပါတယ်ဟိုပရိသတ်အရင်တော့ကကြည့်နေရတာ number 2ဟိုဒီမှာလောင်ရတယ်ဆိုတာမှဟိုလိုမျိုးကြီးဆဲဆိုပြီးလောင်နေရမယ့်ပုံစံမျိုးကြီးမဟုတ်ဘူးပေါ့နော်အသေးတများများနဲ့ကြည့်နေရတဲ့ပုံစံမျိုးလေးပါလို့ပရိသတ်ကြည့်ရတဲ့အမြင်လေးနဲ့ပြောင်းလဲသွားမှလို့သူတို့ကတော့ထင်ပါတယ်လို့အမေဝီထင်ကျော်ယူရဲ့ခါကြလို့ရှိရင်တော့အပျော်လေးတွေ့ရမှာပါလို့ဟုတ်မုံမြစ်ကမ်းမဆိုရဲဇလန်တွဲအစ်ကိုမဟာ application မှာသတင်းလာဘုဒ္ဓဟူတောက်ချာသနေတင်းနေခုနေပေါ့နော်ည9နာရီတိုင်းမှာထုံးနှိပြသနေပါပြီလို့ပြည်သက်ကြီးကကြွချွေးပေးကြပါအောင်လို့သူတို့ကပြောချင်ပါတယ်